Wenbang Company က SME အတွက်လုပ်ပေးထားတဲ့ကြက်ခြံကနေအနှံ့ဇိုးတွေထွက်နေတာနဲ့ပတ်သက်ပြီးပြအောင်မလုပ်နိုင်ဘူးဆိုရင်ဒီလုပ်ငန်းကိုဆက်မလုပ်ဖို့အစိုးရအဖွဲ့နဲ့ညှိနှိုင်းပြီးအထက်နိုင်ဆုံးကူညီပေးပါမယ်လို့စကိုင်းတိုင်းဒေသကြီးလွှတ်တော်ဥက္ကဋ္ဌကဒေသခံတွေကိုပြောဆိုခရီးပေးခဲ့ပါတယ်။အောင်ကိုလက်သတင်းပေးပို့ထားပါတယ်ရှင်။ ကျွန်တော်ဒီအခြေအနေမှန်ကိုကျွန်တော်တို့ကသိရှိနိုင်ဖို့ဆိုရင်လေဘယ်တော့တော့ကျင်းနေစီမံကိန်းကြောင့်မြေယာဆုံးရှုံးခဲ့ရတဲ့တောင်တူတွေအတွက်ဆိုပြီးအစမေအနေနဲ့ကြက်ချန်နဲ့မြေယောသာထုတ်လုပ်တဲ့လုပ်ငန်းကိုနှစ်ထောင်ဆယ်ခုနှစ်ကစတင်ကပေါ်ဆောင်ပေးထားတာပါ။ဒါပေမဲ့လူနည်းစုအတွက်သာဖြစ်ပြီးကြက်ချန်ကအနှံ့သက်ဆိုးတွေကြောင့်ဒေသခံတွေဒုက္ခခံစားနေရတဲ့အတွက်တိုင်းလ
မဆုံးရှင်းပေါ့ဗျာပထမဆင်းရတော့ကျွန်တော်တို့ဒီကနေ့မတက်သိုးသွားတာကိုကျွန်တော်တို့ကပ်ပါတော့ပေါ့မပြောင်းနိုင်ဘူးသူမလုပ်နိုင်ဘူးဆိုတော့ဒီပါဒီလုပ်ငန်းဆက်မလုပ်ဘူးဒီပေါ့ကျွန်တော်တို့ဆက်ကျွန်တော်တို့သူ့အဖွဲ့နဲ့ညီနိုင်ပြီးကျွန်တော်တက်နိုင်မှာပေါ့လို့ပြီးပါဟုတ်ကဲ့လွတ်တော်ဥက္ကဋ္ဌဦးဆောင်ကလွတ်တော်ကြီးရကော်မတီတွေဝင်နေပါဝင်တဲ့အဖွဲ့ကကော်မတီနဲ့မတွေ့ဆုံခင်မှာဒေသခံတွေနဲ့အရင်တွေ့ဆုံခဲ့ကြတာပါဒီချက်ချန်ကအနှက်သက်ဆိုးကိုခံစားရတဲ့ကိစ္စဝင်လင်းမြင်သာမှုမရှိတဲ့ကိစ္စဒေသခံတွေအကျိုးမရှိတဲ့ကိစ္စကျန်းမာရေးစောင့်ရှောက်မှုကိစ္စဘေးလွတ်ရာပြောင်းရွှေ့ပေးဖို့ကိစ္စတွေကိုဒေသခံတွေကတင်ပြတောင်းဆိုခဲ့ကြပါတယ်ကြက်ပဲမွေးတယ်ထင်တာဒါပေမဲ့မဟုတ်ဘူးသူကကြက်ချီးကိုဓာတုပေရာပစ္စည်းတွေနဲ့ပေါင်းဆက်ပြီးတော့ဓာတ်မျောစာထုတ်တဲ့ဆက်တွေပါဒီထဲမှာလုံနေတယ်လုံးနဲ့ကျွန်တော်တို့စီမှာစပြီးတော့ခံစားရတဲ့အချိန်မှာအရင်ဆုံးခံရတာတော့ကျွန်တော်တို့စာတန်ချောင်းတို့နောက်တကြီးရွယ်အိုတွေပေါ့မောပန်းလာတို့ပါတို့အဲ့လိုမျိုးတွေဖြစ်လာတယ်နောက်တစ်ခါစီဝိုင်းအနေနဲ့ကျတော့စိုက်ပျိုးနေတဲ့ဒီဘက်ကတောင်သူတွေဆိုရင်စက်တုံတူးနေတယ်ကစက်တုံတူးနေတယ်ဆိုရင်စက်တုံမတူးနိုင်လောက်အောင်ဒီဒီအနန္တဆိုးကြီးရဲ့ဒုက္ခကိုခံစားနေရတာပေါ့တက်ချာအနန္တဆိုးတွေနန်းတဲ့ကိစ္စနဲ့ပတ်သက်ပြီးပြီးခဲ့တဲ့မက်ချ်လာဒုတိယဘက်ကလည်းတိုင်းလွှတ်တော်စိုက်ပျိုးရေးမွေးမြူရေးတရားစတာနဲ့ပတ်ဝန်းကျင်ထိန်းသိမ်းရေးဆိုင်ရာကော်မတီကကွင်းစင်းစစ်ဆေးခဲ့ပါသေးတယ်။အနန္တကြောင့်ဒေသခံတွေမှာအသက်ရှူလမ်းကြောင်းဆိုင်ရာရောဂါတွေခံစားနေရပါတယ်။ဒီဆက်ကလေးမှာတအားနာပြီးတော့အငင်းပြိုခြင်း၊ကောင်းမှုခြင်းဝေဒနာတွေကိုခံစားနေရပါတယ်။ညနေဆောင်လဲဆိုရင်ချက်ချသောပြနာပြီးဟဲ့နာပြီးဟဲ့ဆိုရင်တအားပြိုကြပါလေ၊အံ့ရပါလေကလေးလူကြီး။အဲ့လိုမျိုးဖြစ်ပွားတဲ့အတွက်ဒီချက်ချကြီးကိုဖျက်တိုက်ပြပါရဲ့ကျွန်မတောင်းဆိုပါတယ်ဒါပါပဲကြည့်။ကျွန်တော်မိခင်ဆိုလို့ရှိရင်နှလုံးသွေးကြောကျင်းနေတယ်။ဟောပန်းနာရင်ကျက်တဲ့ဘောမျိုးလေးရှိတယ်ပေါ့။အဲကြတော့ဒီကြက်ချန်ကြီးကညနေပိုင်းဆိုလို့ရှိရင်3နာရီလောက်ကနေည7နာရီလောက်ထိကိုအနံ့နေရတောက်လျှောက်လာပါတယ်။အဲကြတော့ရောဂိုဒုက္ခရောက်တဲ့အနေအထားကိုကြုံတွေ့နေရပါတယ်။ဒေသခံတွေနဲ့တွေ့ဆုံပြီးမှလွတ်တော်ဥက္ကဋ္ဌနဲ့အဖွဲ့ကဝမ်ပေါင်ကော်မတီကိုတွားရောက်ကတာဝန်ရှိသူတွေနဲ့တွေ့ဆုံခဲ့ပါသေးတယ်။ဝမ်ပေါင်ကော်မတီအတွင်းကတော့မီဒီယာတွေဝင်ခွင့်မပေးခဲ့တဲ့အတွက်ဘာတွေဆွေးနွေးတင်ပြတယ်ဆိုတာတော့မသိခဲ့ရပါဘူး။ကျွန်တော်အောင်ကိုလပါ